အားလုံးပဲမင်္ဂလာပါကျွန်တော်ဒီလိုလေးမှာတော့ Adobe Photoshop မှာ frame tool တွေ selection tool တွေကိုတွဲသုံးပြီးတော့ကျွန်တော်တို့ဒီကြော်ညာ design လေးတစ်ခုပေါ့နော်ဒီကြော်ညာ design တစ်ခုဘယ်လိုဖန်တီးမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်ကပထမအဆုံးအနေနဲ့ကိုယ့်ရဲ့ကြော်ညာမဲ့site ပေါ့နော် site ကိုရွေးဖို့လိုတယ်ဒါဆိုရင်ကျွန်တော်တို့ပေးသွားမလဲဆိုကျွန်တော်တို့ဒီမှာ create new ကိုသွားပါမယ်create new တစ်ချက်နှိပ်ပါမယ်။ Okay နှိပ်ပြီးသွားရင်ကျွန်တော်တို့ကဒီမှာတော့အများကြီးရှိတယ်ကျွန်တော်ကအခုက photo နဲ့လုပ်မှာဖြစ်တဲ့အကြောင်း photo site ကိုရွေးလိုက်မယ် photo ရွေးမယ်ဒီပြီးတိုင်းဒါမှကိုကြော်ညာလိုတဲ့ site ရှိပါတယ်เนาะဒါကိုကဘယ်လိုမျိုးကြော်ညာတဲ့ site ကိုကြိုက်တာလဲဒါဆိုရင်ကျွန်တော်က64လေးရွေးလိုက်မယ်เนาะ64ရွေးလိုက်မယ်ဒီမှာ white ကဘာလဲဆိုရင်ရှောင်းလက်မှာဘာလဲဆိုရင် height ကတော့လေးလက်မှာကျွန်တော်ဒီလိုရွေးလိုက်တယ်ပေါ့เนาะကျန်တာလေးလည်းအများကြီးရှိပါတယ်75တွေလည်းအများကြီးရှိတယ်โอเคเนาะပြီးဆိုတာနဲ့ကျွန်တော်တို့ create ကိုနေလိုက်ပါကိုကြိုက်တာအရင်ဆုံးရွေးပါရွေးသွားရင်ကျွန်တော်တို့ကဒီကြော်ညာ design လေးမှာကျတော့ဒီအဖြူအောင်နဲ့မကြော်ညာရှင်ဘူးကိုကြော်ညာရှင်တဲ့အရာရွေးလို့ရပါတယ်เนาะဒါဆိုရင်ကျွန်တော်တို့ကရွေးမှဖြစ်တဲ့ကြောင့်ဒီမှာဘာလို့လဲဒါကိုကျွန်တော်တို့က foreground color လို့ခေါ်တယ်အောက်ကကျွန်တော် background color ခေါ်တယ်အဲเนาะဒါဆိုရင်ကျွန်တော်တို့က foreground color မှာတစ်ချက်နေမယ်เนาะနေပြီးတော့ကျွန်တော်အရောင်တစ်ရောင်ရွေးရပါမယ်ကိုဘာလို့မလဲဆိုရင်သုံးပြမဲ့အရောင်ပေါ့เนาะကျွန်တော်ကဒီအရောင်လေးပဲသုံးလိုက်မယ်ဒါကြောင့်ဒါလေးရွေးလိုက်မယ်ရွေးပြီးတိုင်း okay ပေးလိုက်ပေးသွားရင်ဆိုကျွန်တော်ဒီမှာလည်းပြောင်းလို့ရတော့ဒီမှာလည်းကျွန်တော်အရောင်ပြန်ပြောင်းလို့ရပါတယ်เนาะအတူတူပါပဲဒါကိုကြိုက်တဲ့အရောင်ပြောင်းလိုက်ပါဟုတ်ပြီเนาะအဲ့လိုပြောင်းသွားရင်ကျွန်တော်အရောင်ဆုံးမှဒီ size ကြီးကိုဒီအရောင်လေးလိုချင်တာဖြစ်တဲ့အတွက်ကြောင့်ဘာလို့မလဲ keyboard က order နဲ့ backspace နဲ့တွဲနေလိုက်ပါအဲ့เนาะဒါဆိုရင်ကျွန်တော်တို့ဒီ size လေးဒီအကြောင်းပြောင်းသွားပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ပုံလေးယူမယ်ဖိုင်အောင်သွားမယ်ပိုးပန်းအောင်သွားပါမယ်ဒါဆိုရင်ကိုကအသုံးပြုမဲ့ပုံလေးယူလိုက်ပါokay ဒါဆိုရင်ကျွန်တော်ကဒီမှာတော့ဒါကိုကြိုက်တဲ့ပုံလေးယူလိုက်ရနော်ကျွန်တော်ဒီပုံလေးတစ်ပုံယူလိုက်မယ် okay ဟိုဘက်ဖွင့်လိုက်ပါ යි နော်ဒီလိုယူပြီးသွားပြီဆိုရင်ကျွန်တော်ကဒီပုံလေးကိုလည်းကျွန်တော်အခုနလေးရတဲ့ဆွဲထည့်မယ်ဆွဲထည့်မှာဖြစ်တဲ့ကြောင်းဒါလေးကိုကျွန်တော်တို့ဒါလေးဘာလုပ်မလဲအပေါ်မှာဆွဲတင်လိုက်တင်ပြီးသွားရင်ဒါလေးကိုကျွန်တော်ဆွဲထည့်လိုက်ပါထည့်ထည့်ပါ okay နော်ရပါပြီအဲ့လိုအခါမှာကျွန်တော်ကဒီပုံကိုလိုရှင်သေးရဲ့နောက်တစ်ခါကျတော့ပြန်သုံးရင်သုံးမှဆိုရင်တော့တင်ထားလို့ရတယ်တင်ထားပါဒီတစ်ပါးပေါ်မှာတင်ထားလိုက်နော်အဲ့လိုမှမဟုတ်ဖြတ်ရှင်တယ်ဆိုရင်ဖြတ်လို့ရပါတယ်နော်ဒါကျွန်တော်ကတော့တင်ထားလိုက်ပါမယ် okay ဒီပုံဟုတ်ပြီနော်ဒါကျွန်တော်တို့ကမူလလေယာရောက်ပါပြီဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်ကဒီပုံစံကိုလည်းအကျဉ်းချက်လုပ်လို့ရတယ်ဒါကိုကျွန်တော်တို့ဘာနဲ့သုံးမလဲဆိုရင် frame tool လေးနဲ့တွဲသုံးကြည့်အောင်နော်ဒီမှာ frame tool လေးယူလိုက်ပါ frame tool လေးယူပြီးတော့ကျွန်တော်တို့ကဒီမှာ2မျိုးရှိရဲကျွန်တော် rectangle tool နဲ့သုံးပါလား ellipse နဲ့သုံးပါလားကျွန်တော်ကဒီမှာတော့ ellipse နဲ့သုံးမယ်နော်ဒါလေးကိုဆွဲလိုက်မယ်တူတန်းလေးဆွဲချလိုက် okay ဒီပုံစံလေးဖြစ်သွားပြီနော်အဲ့လိုမျိုးလေးဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုရင်ဒီမှာကိုရွှေ့ရှင်တဲ့နေရာတိုင်းရွှေ့လို့ရသေးတယ်အကျဉ်းချက်လုပ်ရှင်တဲ့ဆိုရင်အမှုတူယူမယ် okay နော်ဒါကိုယ့်ရဲ့ပုံဘာလို့လဲအကျဉ်းချက်လေးလုပ်လို့ရပါသေးတယ်ရပြီနော်အဲ့လိုမျိုးလေးရပြီဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်တိုင်းဆိုကျွန်တော်တို့ရဲ့ဒီပုံလေးကကြည့်လို့မလာသေးဘူးဒီမှာကျွန်တော်တို့ယူထားတဲ့ frame tool လေးကိုနည်းနည်းလေးပြင်ကြည့်အောင် frame tool ပြင်မှာဖြစ်တဲ့ကျွန်တော်တို့ဒီမှာ layer မှာသွားပါမယ်နော် layer မှာဒါဆိုရင်ပုံရဲ့ layer တစ်ခုတည်းမှာပုံပါတယ်နောက်ကျတော့ဗာလဲ frame ပုံစံလေးပါတယ်နော်ဒီ frame ပုံစံပါတဲ့ဟာလေးပေါ်မှာ click နဲ့ဆက်နေလိုက်ပါရနော်အဲ့လိုနေပြီးသားကျွန်တော်ဒီမှာ property ဆိုကြာလာပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့က frame ရဲ့ပုံစံပြင်လို့ရတယ် stroke ဆိုတာလေးကိုနှိပ်လိုက်ရနော်ဒီမှာဒါကျွန်တော်တို့ frame ရဲ့ပုံစံအထူဘယ်လောက်ထားမလဲကြည့်မယ်နော်ဒါဆိုရင်ကျွန်တော်ကဒါလောက်လေးထားလိုက်မယ်ပေါ့โอเคနော်ဒီလောက်လေးထားလိုက်မယ်ထားပြီးသွားပြီဆိုတော့ကျွန်တော်ဒီဘက်မှာ color ရွေးလို့ရတယ် color မှာလည်းကျွန်တော်တို့အများကြီးရှိပါတယ်နော်ဒီမှာအများကြီးရှိတယ်โอเคဒီမှာ color လေးရွေးပါနော်โอเคနော်အဲ့မှာကိုကြိုက်တဲ့ color ရွေးလို့ရတယ်ဒါတော့ကျွန်တော်တို့ကဒါ color တရားအောင်ချင်းရွေးတာဒီမှာတော့ဗာလဲဆိုရင်ဒါက gradient color ဆိုတဲ့အတိုင်းဒါလေးနဲ့နောက် listen တွေမှာတင်ပါမယ် gradient အကြောင်းအသေးစိတ်တင်ပြီးတော့မှာဖြစ်ပါတယ်ဒါတော့ဗာလဲဆိုရင် gradient ဆိုအရောင်လေးဆက်ထားတာပေါ့နော်โอเคဒီမှာအရောင်လေးဆက်ထားတဲ့အရာလေးတွေနော်အဲ့လိုမျိုးဟာတွေမှာတုံးတယ်နောက်ထပ်လည်းအများကြီးရှိပါတယ်နော်ဒါကျွန်တော်ကအရောင်လေးဆက်ထားတဲ့ဟာလေးတွေနော်โอเคဒီမှာโอเคနော်ကျွန်တော်ဒါလေးသုံးပြမယ်โอเคဒါလေးရရင်နော်အဲ့လိုမျိုးသုံးလိုက်ပြီးသုံးပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလို့လဲဒါကတော့ inside outside ရွေးတဲ့ဟာပါကျွန်တော်တို့ရဲ့ဒီပတ်ထားတဲ့အထူပေါ့နော်အထူဒီမှာဆန္ဒစင်ပါဖြစ်လေဒီပုံစံလာမယ်နောက်ကြတော့ဗာလဲဆိုရင် outside တင်တူဒီနားနေထားပြီးထွက်သွားပါမယ်โอเคနော်ဒါကိုကြိုက်တာရွေးလိုက်ပါကျွန်တော်ဒီမှာ outside လေးထားလိုက်မယ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒါလေးကိုမိတ်နိုင်လို့ရပါတယ်โอเคနော်ဒါဆိုရင်ကျွန်တော်ကဒီမှာရွှေ့ရှင်တည်းရွှေ့လို့ရပြီเนาะဒီမှာโอเคဒါဆိုကိုချွေးရှင်တဲ့နေရာရွှေ့လို့ရပါပြီဒီလိုကျွန်တော်ပုံပြန်ပြင်ရှင်သေးတယ်ဘယ်လိုပြန်မှမသိဘူးဆိုတော့ပါလဲဆိုရင်ပုံပေါ်မှာကလစ်တစ်ချက်နေပြီးမှသာနေကျွန်တော်တို့ပုံပြင်လို့ရပါမယ်အဲเนาะပုံ share ရှင်တာကျုံရှင်တာအဲ့လိုမျိုးလုပ်ရှင်တဲ့အခါမှာလောလို့ရပါတယ်အားလုံးရပြီเนาะโอเคဒါဆိုရင်ကျွန်တော်ကဒါ frame လေးတစ်ခုယူပြတာဒါဆိုရရင်เนาะโอเคဒါလေးတော့ယူပြီးသားဒါဆိုကျွန်တော်ကတစ်ခုလုံးလုပ်ရှင်တာဖြစ်တဲ့ကြောင့်အားလုံး frame ကို set ပြန်မယ်ဒီမှာအားလုံးဆက်မှတ်လိုက်နော်မှတ်ပြီးသွားရင်ကျွန်တော်တို့က control T ကိုနှိပ်ပါမယ် control T ကိုနှိပ်ပြီးတော့ဒါလေးကိုနည်းနည်းလေးဆွဲရှယ်လိုက်ပါโอเคနော်ဒီပုံစံလေးရှယ်လိုက်ပါအားလုံးရပြီနော်โอเคဒါလေးရှယ်လိုက်ပါဒါလေးရှယ်ပြီးသွားပြီဆိုရင်ဒါအဆင်ပြေပြီဒါပြီနော်
Okay ဒါမှကျွန်တော်တို့ကဒီဘေးလေးတွေမှာတချို့ကြတော့ဘောင်လေးတွေခတ်သေးရတယ်เนาะဒီလိုမျိုးဘောင်လေးခတ်တာတွေရှိတယ်ဒါမှမဟုတ်ကျွန်တော်ဒီအပေါ်မှာပေါ့เนาะဒီအပေါ်တန်းလေးမှာကျွန်တော်စာလေးတွေရေးရလေးတွေရှိတယ်เนาะအဲ့လိုမျိုးရေးရဆိုဘယ်လိုမျိုးရေးရမလဲဆိုရင်ကျွန်တော်တို့ကတက်အောင်စိုးမယ်ပေါ့เนาะတက်အောင်စိုးမှဖြစ်တဲ့ကြောင့်ကျွန်တော်ဒီမှာမလုပ်မလဲ rectangular marquee tool ယူပါမယ်เนาะ rectangular marquee tool ယူဒီကနေကျွန်တော်ဆွဲလိုက်ပါမယ်ဒီလိုလေး okay เนาะ okay ဆွဲလိုက်ပြီဆွဲပြီးသွားရင်ကျွန်တော်ကဒီမှာ feather တွေယူထားလို့ပါ feather မယူပါနဲ့เนาะကျွန်တော်ကဒီမှာ feather မယူတော့ဘူး okay feather 1လောက်ပဲထားလိုက်မယ် okay ဒါဆိုကျွန်တော်ပြန်ဆွဲမယ်เนาะ control D ပြန်ဆက်လိုက်ပြီအားလုံး select မှတ်လိုက်ပါမယ် okay ဒီပုံစံလေးရည်เนาะအဲ့လိုမျိုးယူပြီးသွားရင်ကျွန်တော်ကဒီမှာလည်းအယောင်တစ်ယောင်ဆိုးမှာပေါ့เนาะဒါ2နဲ့မတူတဲ့အယောင်တစ်ခုလုံးမယ်ဒါဆိုရင်ကျွန်တော်က foreground color တစ်ချက်ပြန်ယူပြီးသွားရင်နောက်ကျတော့ကိုလိုမဲ့ကိုယူမဲ့အယောင်လေးယူလိုက်ပါအဲကျွန်တော်ဒီမှာအဝါရောင်လေးယူလိုက်ပါမယ်เนาะဝါရောင်ဖြော်လေး okay အဲ့မှာလည်းကျွန်တော်တို့ကဒီအပေါ် color ဖြည့်မှာဖြစ်တဲ့ကြောင့်ဘာလို့မလဲ aura bus page နေပါမယ်အောက်မှာလည်း color ဖြည့်လို့မရလားရရနော်အောက်မှာအနက်ရောင်ရှိတယ်အနက်ရောင်လည်းတစ်ချက်နေလိုက်နေပြီးတော့ကိုပြောင်းရှင်းတဲ့ရောင်ပြောင်းထားလို့ရတယ် okay ဒါဆိုရင်ကျွန်တော်ကအဲ့ဒါလေးကျတော့ဒီပြောင်းလေးပြောင်းလိုက်မယ်နော် okay ဒီပုံစံလေးပြောင်းလိုက်ဒါဆိုရင်နေအောင်ဖြစ်သွားပြီမဟုတ်ဘူးလား okay sorry ဒီမှာကျွန်တော်တို့ဒါ foreground color မဖြစ်လို့နော် background color ရွေးပါပါ okay background color ရွေးလိုက်ဒါဆိုရင်ကျွန်တော်အဝါရောင် okay เนาะဒါဆိုရင်ကျွန်တော်တို့နေအောင်ဖြစ်သွားပြီเนาะဒါဆိုရင်အပေါ်မှာကျတော့ဗာလဲဒါဘာလို့ခေါ်လဲ foreground color ခေါ်တယ်ဒီဘက်ကကျတော့ဗာလဲဆိုရင် background color ဘေးပဲကြည့်ရရเนาะဒီဘက်မှာလည်းကြည့်လို့ရတယ်ဒါလည်းကြည့်လို့ရတယ်တူတူပါပဲတခုပြောင်းနေတူတခုတော့ဆက်ပြောင်းနေပဲဒါဆိုရင်ကျွန်တော်အပေါ် color ဖြည့်မှာဆိုရင်တော့ဗာလဲ aura sorry เนาะဘာလို့မရရလဲဆိုရင်ကျွန်တော်တို့ကဒီလိုမျိုး selection ယူသွားရင်ကျွန်တော်ဒီမှာ layer အသစ်ယူရပါတယ်เนาะ layer အသစ်ယူမယ် layer အသစ်ခေါ်တာတော့လွယ်ပါတယ်ကျွန်တော်ဒီမှာပေါ့เนาะဒီ layer ဆိုတဲ့ဘောင်လေးထဲမှာအောက်မှာအပေါင်းပုံစံလေးပါပါတယ်เนาะlayer text layer ဆိုရင်ရှိပါလိမ့်မယ်။ညာနော် create new layer လေးတစ်ချက်နေလိုက်။ဒါပေမဲ့ layer အသေးရည်နော်။ layer 2ဆိုတာအသေးရပါပြီ။အဲ့ဒါလေးပေါ်မှာကျွန်တော်အယောင်ဖြည့်မယ်။ select မှတ်ထားပြီနော်။ select မှတ်ထားပြီးမှ layer ခေါ်ပြီးသားပြီဆိုရင်ကျွန်တော်တို့အယောင်တရားဖြည့်မယ်။ကိုဖြည့်ရှင်တဲ့အယောင်ဖြည့်ပါမယ်။ဒါဆိုရင်တော့ကျွန်တော်တို့က order bus space ရင်အပေါ်အယောင်အောက်ကအဝါရောင်လေးဖြည့်ရှင်တယ်ဆို control နဲ့ bus space နဲ့နှိပ်ပါမယ်။ရပြီနော်။အပေါ်ရောင်ဖြည့်ရှင်တယ်ဆိုရင် order bus space အောက်ရောအယောင်လေးဖြည့်ရှင်တယ်ဆိုရင် control bus space ပါ။ရနော်ဒါဆိုရင်ကျွန်တော်ကအဝါရောင်လေးဖြည့်ထားလိုက်မယ် control bus space နဲ့။ရနော်okay အဲ့လိုလေးဖြည့်ပြီးသွားပြီဆိုရင်ရပြီဒါဆိုရင်ကျွန်တော်က control D เนาะ keyboard ကနေပြီးဆိုတော့ control D ပါအဲ့လိုမှမဟုတ်ရင် select ကိုသွားမယ် select လေးနေလိုက်ဒါမျိုးလေးရပြီ okay เนาะအဲ့လိုမျိုးလေးဖန်တီးတယ်ဒါဆိုရင်ကျွန်တော်ကဒါလေးလည်းအချင်းချုပ်လုပ်လို့မရလားရရယ်เนาะဒါကိုစိတ်ကြိုက်လုပ်လို့ရပါသေးတယ် okay ဒါကကျွန်တော်ကဒီပုံစံလေးထားလိုက်ပါမယ် okay ရပြီเนาะနောက်ကြတော့ကျွန်တော်တို့ကဒီမှာအရေးကြီးတဲ့က Photoshop မှာကျွန်တော်တို့ပြင်ဆင်တာကဒီပုံပြင်ဆင်တာအောက်ကပုံပေါ့เนาะကျွန်တော်ပြင်ထားတဲ့ပုံလေး frame ပါတဲ့ပုံလေးပြင်ဆင်တာဒါဆိုရင်ကျွန်တော်တို့ကဘေးသွားလေတဲ့ frame layout တစ်ချက်ပြန်ထောက်ပေးရပါတယ်เนาะဒီမှာ layer ထဲကိုသွား frame တစ်ချက်ထောက်ပြီးသားမှဒါလည်းဒါလေးပြင်လို့ရမယ် control T တစ်ချက်နေလိုက်နော်နေပြီးကျွန်တော်နည်းနည်းလေးကျုံလိုက်ပါအောင်မယ် okay ရပြီနော်ဒါဆိုရင်ရပြီ okay ဒီပေါ်မှာကျွန်တော်ကစပြီးရေးမယ်ပေါ့နော်ကျွန်တော်စာလေးရေးမယ်စာရေးမှဖြစ်တဲ့ကြောင့်ကျွန်တော်ဘာသွားမလဲဆိုရင်ကျွန်တော်ဒီမှာT2 လေးယူပါမယ်နော် T2 နဲ့လည်းရှေ့ကတင်ပြီးသားတစ်ချက်နေလိုက်ကာစာတစ်ချက်ချပါမယ် okay sorry နော်ဒီမှာနော်ဒါဆိုရင်တစ်ချက်ရပြီဒါမျိုးလေးရပါမယ် okay ဒါဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုဒီပေါ်မှာအားလုံးဒါလေးဖြတ်မယ်အဲနော်ဒါကကျွန်တော်ကကာစာချလိုက်တဲ့ပေါ်လာတဲ့စာရေးမျိုးပါနော်ဖြတ်လိုက်ပါဖြတ်ပြီးတော့ကျွန်တော်စာရေးပါမယ်ဟာလဲတဲ့ Adobe Photoshop ပါနော် okay အဲ့လိုမျိုးလေးရေးလိုက်မယ်ရေးပြီးတော့ကျွန်တော်ဒီပေါ်မှာတင်ပါမယ်နော်ဘာလို့နောက်ကိုကွယ်ဝါးနေရလဲဒီမှာနော်ဒါဆိုကျွန်တော်တို့မပေါ်ပါဘူးစာဘာလို့လဲဆိုရင်ကျွန်တော်တို့ layer ကိုကြည့်ရအောင်ဒီမှာ layer ဒီပဲရောက်နေရလဲကျွန်တော်ဒီအပေါ်မှာကျအဝါတန်းလေးရဲ့အောက်ကိုရောက်နေရနော်ဒါကြောင့်ကျွန်တော်တို့ကဒီစာ layer ဘာလုပ်ဖို့လိုလဲအပေါ်တင်ဖို့လိုတယ်နော်ဒီစာအပြဒီမှာနော်အဝါတန်းကျွန်တော်ဒီထားတဲ့ဒီဘောင်လေးရဲ့အပေါ်ရောက်ဖို့လိုတယ်ဒါကြောင့်ကျွန်တော်ဒီ layer ကိုထောက်ရင်ကျွန်တော်ဖြည့်ပြီးတော့ကျွန်တော်အပေါ်ဆွဲတင်လိုက်ပါမယ်နော်ဒီလိုမျိုးနှစ်ကြောင်းလေးပေါ်လိုက်ကျွန်တော်လွတ်ချလိုက် okay ဒါဆိုရပြီဒါဆိုကျွန်တော်ပြန်တင်ကြည့်ပါမယ်နော် okay ရပြီနော်ဒါဆိုကျွန်တော်တို့က Adobe Photoshop okay နော်အဲ့ပေါ်မှာစာဆက်ရေးရှင်းနေတယ်ဘာလို့မလဲ T2 မှာလည်း T2 ယူမယ် T2 ယူပြီးတော့ဒီပေါ်မှာ color တစ်ချက်ရှာမယ်ဆက်ပြီးတော့ရေးပါမယ်ကျွန်တော်ဗာလဲဆိုရင် online class ပေါ့နော်အဲ့လိုမျိုးရေးလိုက်ပါပြီ okay ဒါဆိုရင်ရပြီနော်ဒါဆိုရင်ကျွန်တော်တို့ဒါလေးကကြော်ညာလေးတစ်ခုဖြစ်ရတယ်အဲ့ဒါနောက်ပြီးတော့ဒီဘက်မှာတော့စာတွေရေးလို့ရရလေနော်ကျွန်တော်တို့ဒီဘက်မှာစာရေးရတယ် okay ဒါဆိုရင်ကျွန်တော်ရေးကြည့်မယ်အဲ့ဒါတော့နောက်ထပ်ဗာလဲဆိုရင်ကျွန်တော်တို့ဒီစာ T2 တွေရေးတဲ့အခါမှာကျွန်တော် frame ဗာလဲဆိုရင် layer တက်တက်ဖြစ် user မလို့ပါဘူးเนาะကျွန်တော်တို့ကာစာချလိုက်တာနဲ့သူ့ကိုယ်သူဗာလို့လဲ layer အတက်တောင်းသွားတယ်အဲ့တော့ဒီမှာတစ်ချက်နေလိုက် okay เนาะဒီမှာသူတောင်းသွားပြီ okay เนาะဒါဆိုရင်ကျွန်တော်တို့ဒါလေးကိုအားလုံးဖြတ်လိုက်မယ်ဖြတ်လိုက်ရင်ကျွန်တော်ဗာရေးမလဲဆိုရင်ကျွန်တော်ဒီမှာရေးလိုက်မယ် hello welcome to
ဘာလဲဆိုရင် GDS ပေါ့နော် GDS မှာကျဆိုပါတယ်အဲ့လိုလေးရေးလိုက်တယ်ဒါဆိုရရင်နော်အဲ့ဒီအောက်မှာကျွန်တော်ဆက်ရေးအောင်မယ်ဘာလဲမလဲ Photoshop ဟာနော် Photoshop ဒီ sh နော် Photoshop ဘာလဲဆိုရင်ကျွန်တော်တို့ advanced ပေါ့နော်နော် Photoshop advanced ဒါဒီကနေကျွန်တော်တို့ basic to advanced လို့ရေးလိုက်ပါမယ်နော်ဒါကိုကြက်တာရေးလို့ရတယ်ဒါကျွန်တော်တို့ရှိမှသင်ပေးနေတဲ့ဟာလေးရေးတာအဲ့နော် basic to advanced အဲ့လိုမျိုးလေးရေးလိုက်ပါရင်နော်အဲ့လိုရေးပြီးတော့ကျွန်တော်တို့ကအများတန်းဒီ font နေတော့ရေးနေလို့အဆင်မပြေဘူးဒါဆိုရင်ကျွန်တော်တို့ welcome to လေးကိုပြောင်းလိုက်မယ်အားလုံး select လိုက် map ပြီးသွားရင်ကျွန်တော်ဒီမှာဒီပုံစံပြောင်းကြည့်အောင် okay ဒီပုံစံလေးပြောင်းလိုက်ပြီနော် okay ဒါဆိုရင် welcome to Photoshop ပြင်လိုက်လိုက်ရိုင်းနော်ဒါဆိုရင်ကျွန်တော်တို့ကဒီ site လေးကိုပုံစံလေးတွေပြောင်းမယ်ဟုတ်က Photoshop ရဲ့ပုံစံလေးကို select လိုက်မယ် Photoshop လေးတွေပဲနော်သဘောဟာမပါပါဘူးကျွန်တော်မှတ်မှာကဒါလေးပဲအဲ့နော်အဲ့တော့မှတ်လိုက်ပြီးမှတ်ပြီးတော့ကျွန်တော်ဒီမှာတစ်အောင်ပြောင်းရှင်းပါတယ်တခြားအောင်ပြောင်းလိုက်မယ်ကျွန်တော်ဒီမှာဘာပြောင်းလဲဟိုအောင်လေးပြောင်းလိုက်မယ်โอเคနော်ဒီမှာရပါပြီโอเคဒီမျိုးလေးတွေဘာလို့ရလဲပြောင်းလို့ရတယ်နော်ဒါဆိုရင်ကျွန်တော်ကဒါဥမာပြောပြတာဒီရဲ့ Photoshop site တွေကိုလည်းပြင်လို့ရတယ်ပြင်ပါမယ်ဘာလို့မလဲဆိုရင် select မှတ်လိုက်မှတ်ပြီးတော့ရင် site သေးလိုက်ပါအောင်မယ်နည်းနည်းလေးနော် site ကရန်ကြည့်နေတယ်โอเคရပြီနော်ဒါဆိုရင်ကျွန်တော်တို့ဒီလိုပြင်လို့ရပါတယ်အားလုံးရမယ်နော်โอเคဒါကတော့ကျွန်တော်တို့ကဒီအောက်ကဟာကိုပြင်ပြတာတကယ်လို့အပေါ်ကဟာယူပြန်ပြင်ရှင်နေဆိုရင်ရောဘာလို့မလဲဆိုရင်ကျွန်တော်တို့ဒီမှာသူ့ layer ကိုသူသွားပါမယ်နော်ဒါဆိုရင် Adobe Photoshop online class လို့ရေးထားတဲ့သူ့ layer ကိုသွားမယ် layer ကိုသွားပြီးတော့ set ထောက်ပြီးလိုက်ရင်အားလုံး select မှတ် control A နဲ့မှတ်ပါမယ်မှတ်ပြီးသွားရင်ကျွန်တော်အရောင်တွေပြောင်းရှင်းနေပြောင်းလို့ရတယ် site တွေပြောင်းရှင်းနေပြောင်းလို့ရပါတယ်နော်ဒါဆိုရင်ကျွန်တော်ကဖောင်ပြောင်းကြည့်မယ်โอเคကျွန်တော်ဒီမှာကျတော့ဘာပေါင်းလေးပြောင်းမလဲဆိုရင်โอเคဒီပုံစံလေးပြောင်းလိုက်ပြီနော်โอเคဒီလိုမျိုးလေးတွေပါလို့လည်းပြောင်းလို့ရပါတယ်အားလုံးရမယ်နော်ဒါဆိုရင်ကျွန်တော်ကဒီထဲမှာပုံလေးတစ်ပုံဆက်ထည့်ကြည့်မယ်ကျွန်တော်ကြောင်ညာလေးကိုအဆင်ပြေပြေလေးလုပ်ကြည့်အောင်နော်အားလုံးလည်းမတူယူမယ်ဒီမှာဝင်သွားတယ်နော်မတူယူမယ်โอเคရပြီနော်ဒါဆိုရင်ကျွန်တော်နောက်တဲ့ပုံလေးထည့်ကြည့်မယ် file သွားမယ် control O သွားပါမယ်โอเคကျွန်တော်ကဒီတစ်ခါတော့โอเคဒီကင်မရာလေးထည့်ကြည့်အောင်နော်ဒီကင်မရာလေးတစ်ခုတော့ထည့်ကြည့်မယ်โอเคဖွင့်လိုက်ပါဖွင့်ပြီးသွားရင်ကျွန်တော်တို့ဒါလေးကိုဒီဘက်မှာလည်းတစ်ခါလေးဖြတ်ခဲ့လို့ရတယ်နော်တစ်ခါလေးဖြတ်မယ်ဆိုရင်ကျွန်တော်အရင်ဆုံးဘာလုပ်မလဲသူ့ကို normal layer ပြောင်းမယ်အဲ့နော် normal layer ပြောင်းပြီးတော့ကျွန်တော်တို့ဖြတ်စရာတော့အများကြီးရှိတယ်ကိုကြတာနဲ့ဖြတ်လို့ရတယ်ကျွန်တော်ကဒီမှာဒါလေးနဲ့ဖြတ်မယ်နော်အရင်ဆုံးဘာလုပ်မလဲဆိုရင် quick selection tool လေးနဲ့ဖြတ်ကြည့်မယ်ဒါမှမဟုတ်ဒါလေးနဲ့လည်းဖြတ်လို့ရတယ်နော်ဒီကောင်လေးနဲ့ဖြတ်ရင်တော့ကြာတာပေါ့နော်ဒါတော့ကျွန်တော်က quick selection tool နဲ့ဖြတ်မယ်โอเคဒီမှာဖြတ်လိုက်ပါပြီနော်ဒါဆိုရင်ကျွန်တော်က quick selection နဲ့ဒါအမြန်ဆုံးဖြတ်ပြတာပါโอเคเนาะအဲ့လိုမျိုးဖြတ်လိုက်ဖြတ်ပြီးသွားရင်ကျွန်တော်ဒီဘက်ကပြန်ဝင်မှာဖြစ်တဲ့အကြောင်းဒီမှာအနုဆိုတဲ့ဟာလေးရွေးမယ်ရွေးသွားရင်ဒါလေးတစ်ချက်ပြန်ဝင်ပါမယ်โอเคเนาะဒီလိုမျိုးလေး select မှတ်မယ်အပေါ်မှာလေးလိုသေးရဲ့လိုချင်းကျွန်တော်အပေါင်းပြန်နေပါโอเคဒီမှာအဲ့တော့ပြန်ဖြတ်မယ် keyboard ကနေမယ်ဆိုကျွန်တော် order လေးဖိလို့ရရင်เนาะ order လေးဖိလိုက်ဒါဆိုရပြီเนาะဒါဆိုရင်ကျွန်တော်ကဒါလေး select မှတ်ပြီးဒီဘက်ကလည်းလိုနေသေးတယ်ဒါဆိုရင်လွန်သွားရင်ကျွန်တော် keyboard ကအနှုတ်လေးကိုပြန်နေ order လေးဖိထားလိုက်เนาะโอเคဒီမှာလည်းလိုနေပါသေးတယ်ဒါလေးဖြတ်ပါမယ်โอเคเนาะဒါဆိုရင်ကိုယ်စိတ်ကြပြင်ပြီးသွားပြီဆိုတော့ကျွန်တော်ကဒါလေးဘာလုပ်မလဲမူတူးယူမယ်မူတူးယူပြီးတော့ဒါလေးဆွဲထည့်သွားမယ်เนาะဘာလဲဖိပြီးတော့ဆွဲပြီးတော့ကိုယ့်ရဲ့ပုံပေါ်မှာတင်မယ်ကိုထည့်မယ်ဟာမှာเนาะဒါဆိုရင်လွတ်လိုက်โอเคဒါဆိုရရင်เนาะဒါမျိုးလေးတွေလုပ်ပါတယ်โอเคเนาะဒါဆိုရမယ်เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာပုံလေးရဒီပုံလေးကိုလည်းကျွန်တော် share ရှင်တယ်ကြီးရှင်တယ်သိရှင်တယ်လုပ်လို့ရတယ်ဒါဆိုရင်ချက်ကြည့်ပါမယ်เนาะโอเคဒါဆိုရမယ်เนาะဒါဆိုရင်ကျွန်တော်တို့ကဒါဘာလုပ်ပြရလဲဆိုရင်ဒီမှာပုံလေးတစ်ပုံထည့်ပြတယ်เนาะအောက်ကတော့ဗာလဲဆိုရင်စာတင်တဲ့လူနာမည်ကြီးထည့်မယ်ဆိုရင်ထည့်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာထည့်ပြမယ်ဘာလုပ်မလဲ D2 ပြန်ယူဒီမှာဆိုရင် layer တစ်ပြည့်ရောက်သွားရင်เนาะကျွန်တော်ကဒီ layer ထပ်မှာရေးပါမယ်စာလေးကိုဒီမှာတစ်ချက်နေလိုက်โอเคဘာလုပ်မလဲအားလုံးဖြတ်မယ်လက်ရှာလာပါเนาะဒါဆိုရင် go so that အောင်ပေါ့เนาะโอเคเนาะအဲ့လိုပြင်လိုက်တယ်ဒါဆိုရင်လည်းဒါလေးကိုလည်းရွှေ့ကြည့်မယ်ဒါကိုရွှေ့ရှင်တဲ့နေရာမှာလို့လည်းရွှေ့လို့ရတယ်โอเคเนาะဒါဆိုရင်ကိုစက်ထဲအောင်လာရေးလိုက်တယ်အဲ့ဒါကိုလည်းကျွန်တော်အရောင်နဲ့ပြောင်းလို့ရရင်เนาะအားလုံး select map ပြီးရင်ကိုပြောင်းရှင်တဲ့အရောင်ပြောင်းမယ်โอเคเนาะဒါလေးကြကျွန်တော်အနေအောင်လေးပြောင်းလိုက်မယ်ပေါ့เนาะโอเคအဲ့တော့ဒါလေးပြောင်းလိုက်ပြီပြောင်းသွားရင်ကျွန်တော် mention ပေးလိုက်ရပြီเนาะအဲ့လိုမျိုးလေးရေးလို့ရပါတယ်ဒါဆိုရင်လည်းရတယ်เนาะတကယ်လို့ဒါဆိုရင်နောက်ထပ်စာဆက်ရေးအောင်မဖြစ်တဲ့ကြောင်းမလုပ်လဲ D2 ရေးမယ်ဘာလို့လဲဒီဘက်မှာ
ကျွန်တော်အားလုံးဖြတ်လိုက်ဖြတ်ပြီးကျွန်တော်ဒီဘက်မှာကျွန်တော်ကြောင်းနာမည်ရေးမယ် GTS okay ရိုက်နော် okay ဒီလိုလေးရေးပါ okay ဒါဆိုအားလုံးရပြီเนาะဒါဆိုကျွန်တော်တို့ဘာလုပ်ကြလဲဆိုရင်ဒါ poster design လေးတစ်ခုဖြစ်ပါလို့ရတယ်ဖန်တီးပြတာပါအားလုံးရပြီเนาะဒါဆိုရင်ကျွန်တော်တို့ဒါဒီ frame tool တွေဘာလို့လာလဲဆိုရင်ဒီ selection tool တွေ tool တွေကိုအသုံးပြုပြီးတော့ဘာလို့လာလဲ frame ဘာလဲဆိုရင်ဒီ poster လေးတစ်ခုကိုဒါအားလုံးကိုဖန်တီးပြတာဖြစ်ပါတယ်အားလုံးရပြီเนาะ